ပြည်ထောင်နိုင်ငံမှာကျင်းပနေတဲ့ Euro 2016 ဥရောပဖလားဘောလုံးပွဲမှာပတူဂီအသင်းကပိုးဆွဲသွားခဲ့ပါတယ်။ Manchester City နေပြတဲ့ရဲ့ Premier League နဲ့ပတ်သက်တဲ့မျှော်လင့်ချက် Manchester United မှာကစားမဲ့ Armenia တိုက်စစ်မိုးရဲ့ပြောကြားချက်တွေအပါအဝင် Wimbledon Tennis ပြိုင်ပွဲဘောလုံးပွဲတွေအကြောင်းသတင်းတွေကိုတော့ကိုရန်နိုင်ကစူးစီးတင်ပြထားပါရရှင်။ပြည်ထောင်နိုင်ငံမှာကျင်းပတဲ့ Euro 2016ဥရောပဖလားဘောလုံးပွဲကတော့ပြီးသွားပါပြီ။ပြိုင်ပွဲမစခင်ကဘူဆွဲမယ်လို့ထိတ်ကနေတစ်ပေးခံထားတဲ့နာမည်ကြီးအသင်းတွေကိုကြော်ဖြတ်ပြီးတော့ပေါ်တူဂီအသင်းကဘူဆွဲသွားပါတယ်ပဲရစ်မှာဇူလိုင်လ10ရက်နေ့ကကစားခဲ့တဲ့နောက်ဆုံးဖိုင်နယ်မှာတော့ပြင်သစ်နဲ့ပေါ်တူဂီတို့ဘောလုခဲ့ကြတာပါအရှင်ပြင်သစ်ကတော့ပွဲစားတာနဲ့ဂိုးရဖို့အတွက်ရဲရဲတင်းတင်းနဲ့တိုက်စစ်ဖွင့်ကစားခဲ့ပြီးတော့ပေါ်တူဂီဘက်ကိုဖိအားပေးခဲ့ပါတယ်ဒါပေမဲ့ပွဲစားပြီးတိတ်မကြခင်မှာပဲပေါ်တူဂီဘက်ကစီရိုနယ်ဒိုဒူးဒန်ရသွားတာကြောင့်22မိနစ်မှာလူစားလဲခဲ့ရပါတယ်အသင်းလုံးဂိုးသွင်းခွင့်ရခဲ့ပြီးမဲ့မိနစ်90အထိဂိုးမသွင်းနိုင်လို့အချိန်ပိုကစားခဲ့ရပါတယ်အချိန်ပိုဒုတိယပိုင်း109မိနစ်အရောက်မှာတော့ပေါ်တူဂီအသင်းကအီဒါကပယ်နယ်တီအေရီယာထိတ်ကနေကန်သွင်းခဲ့လို့ပေါ်တူဂီကပြင်သစ်ကိုတကိုးကိုမရှိနဲ့နိုင်ပြီးတော့ယူရို2016ရဲ့ချန်ပီယံဖြစ်သွားပါတယ်ဒါဟာပေါ်တူဂီအတွက်တော့ဥရောပဖလားကိုပထမဆုံးအချိန်ဘိုးဆွဲတာဖြစ်သလိုနိုင်ငံတကာပြိုင်ပွဲမှာလည်းပထမဆုံးအချိန်ချန်ပီယံဖြစ်မှုတာလည်းဖြစ်ပါတယ်ဗျာNo jogo Portugal, seria da minha parte. Portugal Nibia Fernando Santos ကတော့ Portugal အသင်း Champion ဖြစ်တာဟာအသင်းလိုက်စူးစီးမှုအားကောင်းလို့ဖြစ်တယ်လို့ပြောလိုက်ပါတယ်။ပြင်သစ် Nibia Deschamps ကတော့ Champion မဖြစ်တဲ့အတွက်အရန်ကိုစိတ်ပြတ်မိတယ်လို့ပြောပါတယ်။ De perdre cette finale comme ça. ဟုတ်ပါတယ်။ဒီပွဲရှုံးလိုက်တဲ့အတွက်အရန်ကိုစိတ်ပြတ်မိပါတယ်။final မှာအခုလိုရှုံးရတာတော့ကိုစိုးပါတယ်။ဒါပေမဲ့ဒါကိုလက်ခံရမှာပါ။ပေါ်တူဂီအသင်းတွေဂုဏ်ယူပါတယ်။သူတို့ကချန်ပီယံအသစ်ပါ။ကျွန်တော်အခွင့်အရေးတွေရခဲ့ပါတယ်။ပွဲပြီးကနေမှဂျီနီယက်ကန်တာတိုင်ထိသွားတယ်။ကျွန်တော်အဆုံးသတ်မသေးကြဘူး။ပြီးတော့ခေါင်းအေးအေးမကစားနိုင်မယ့်နဲ့ကစားသမားတွေကလည်းပွဲပန်းနေပါတယ်။အားလုံးကတော့အဆန်းငုံကစားခဲ့တာပါပဲ။ဒီအတွက်ဘယ်သူမှအပြစ်ပြောစရာမရှိပါဘူး။ဒီရိုနယ်ဒိုဟာဒီ2016ခုနှစ်မှာဥရောပဖလားရောချန်ပီယံစ်လိဂ်ဖလားနှစ်ခုလုံးမှာပူဆွဲသွားတဲ့အတွက်ဖီဖာရဲ့တနစ်တာအကောင်းဆုံးဘောလုံးသမားဆုရဖို့လဲအလားအလာကောင်းသွားပြီလို့ဆိုရမှာဖြစ်ပါတယ်ဗျာမန်ချက်စတာစီးတီးနီးပြတစ်ပက်ဂေါ်ဒီယိုလာကသူ့အနေနဲ့ကြုံလာမဲ့စိန်ခေါ်မှုတွေနဲ့ဖီအားတွေကိုရင်ဆိုင်မှုပြင်ထားပြီးတော့ပရီးမီးယားလိဂ်မှာရှင်သန်အောင်ပွဲခံနိုင်မှာဖြစ်တယ်လို့ပြောလိုက်ပါတယ် That's why I'm here to proveကျွန်တော်အနေနဲ့ပရီးမီးယားလိဂ်မှာလည်းလုပ်နိုင်နေဆိုတော့ကိုပြဖို့မန်စီးတီးကိုလာတာပါဘာစီလိုနာမှာတော့ကျွန်တော်မှာအားလုံးရှိခဲ့တယ်ဘောလုံးတက်တန်တစ်ချောင်းအတွင်းအကောင်းဆုံးဘောလုံးသမားလည်းရှိခဲ့တယ်အတင်းကလည်းတစုတစည်းတဲ့ကစားသမားအများစုကအကယ်ဒမီကလာတာတွေဖြစ်လို့ကျွန်တော်သိပါတယ်ဘိုင်ယန်မှာလည်းအတွေ့အကြုံတွေအများကြီးရခဲ့ပါတယ်ကျွန်တော်ရဲ့နီးပြတက်တန်မှာဒါကနောက်ထပ်စိန်ခေါ်မှုပါဂေါ်ဒီယိုလာကမန်စီးတီးနီးပြဖြစ်လာတဲ့ချိန်ထဲမှာပဲမန်ယူကလည်းမော်ရီညိုကိုခေါ်လိုက်တဲ့အတွက်သူတို့နှစ်ယောက်တစ်ခါထိတိုက်တွေ့ကြအောင်မှာဖြစ်ပြီးတော့မော်ရီညိုဟာထိတ်တန်းနီးပြတယောက်ဖြစ်ပြီးသူ့ကိုလည်းပိုကောင်းလာစေတယ်လို့ဂေါ်ဒီယိုလာကတော့ပြောလိုက်ပါတယ်မန်ချက်စတာယူနိုက်တက်ကအခုနှစ်မှာတတိယမြောက်ခေါ်လိုက်တဲ့အာမေးနီးယားကွန်းလယ်တိုက်စစ်မှုမဲဟီတယန်ကတော့မန်ယူသင်းမှာကစားမှာကိုစိတ်လှရှားမိတယ်လို့ပြောလိုက်ပါတယ် Thank you very much I'm very excited It's a big opportunity ကျွန်တော်အရင်စိတ်လှရှားပါတယ်မန်ယူအတွက်ကစားဖို့ကျွန်တော်အတွက်မဟာအခွင့်အရေးပါစိန်ခေါ်မှုအသစ်ပါကျွန်တော်အနေနဲ့အကောင်းဆုံးကြိုးစားသွားမှာပါဒါပြင်မဲဟီတယန်ဟာမန်ယူအတွက်အဓိကကစားသမားဖြစ်တယ်လို့မန်ယူနီးပြမော်ရီညိုကပြောပါတယ်မီကီ is a fantastic player မာခီတယန်ဟာအရန်ကောင်းပါတယ်အဲ့ဒီတဲ့ကျွန်တော်ကြိုက်တာတခုကသူဟာရှေ့တန်းတိုက်စစ်မှုမဟုတ်ပဲဂိုးတွေအများကြီးသွင်းခဲ့တယ်ဆိုတော့ငင်းလို့မရပါဘူးရှေ့တန်းတိုက်စစ်မှုမဟုတ်တဲ့သူတွေကတော့သူသွင်းတဲ့ဂိုးကများပါတယ်ပြီးတော့ဂိုးသွင်းခွင့်ဖန်တီးပြတာကိုကြည့်ရင်လည်းရှင်းပါတယ်ဘာကြောင့်လဲဆိုတော့သူရဲ့ဖန်တီးမှုအမြင်တွေနဲ့အသင်းလိုက်ကစားပုံကိုရှင်းရှင်းလင်းလင်းမြင်နိုင်ပါတယ်မေတာယန်ဟာအမေးနီးယားအတွက်59ပွဲကစားပြီးတော့19ဂိုးသွင်းထားပါတယ်ခင်ဗျာတင်းနစ်ပြိုင်ပွဲတွေဘက်ကိုကြည့်ရင်တော့ဝင်းဘလ်ဒန်တင်းနစ်ပြိုင်ပွဲရဲ့နောက်ဆုံးဖိုင်နယ်တွေကိုပြီးခဲ့တဲ့စနေနဲ့တနင်္ဂနွေနေ့မှာကစားခဲ့ကြပါတယ်စနေနေ့ကကစားတဲ့အမျိုးသမီးတူချင်းဖိုင်နယ်မှာအမေရိကန်ကကမ္ဘာနံပါတ်1ဆရီနာဝီလျံနဲ့အခုနေ့ Australian Open Champion Angelique Kerber တို့ပိုလူခဲ့ကြတာပါပထမပွဲမှာနှစ်ယောက်စလုံးအကျိတ်နဲ့ကစားပြီးတော့ဆရီနာကခွန်ငါးနဲ့နိုင်ပါတယ်ဒုတိယပွဲမှာလည်းသောပိုင်းမှာအပြန်အလှန်ကစားနေပြီးတော့မှနောက်ပိုင်းမှာကာဘာဘက်ကအမားတွေများလာပြီးတော့ဆရီနာက6-3နဲ့နိုင်ပြီးနောက်ဆုံးမှာ9-6-3နဲ့၄ပွဲပြတ်နိုင်ပြီးတော့ဝင်းဘလ်ဒန်ချန်ပီယံဆုကို9ချိန်ပိုဆွဲသွားပါတယ်ဆရီနာဟာဒီပွဲနိုင်လိုက်တဲ့အတွက်အချိန်က Grand Slam ဆုပလာကို22ချိန်နဲ့ Open Era ကာလမှာအများဆုံးရထားတဲ့ဂျာမနီက Steffi Graf တင်ထားတဲ့အများ3ချိန်နဲ့ညီသွားခဲ့ပါတယ်ခင်ဗျာ
ဝင်းဘယ်ဒန်တင်းနစ်ပြိုင်ပွဲရဲ့အမျိုးသားတူးချင်းဖိုင်နယ်ကိုတော့တင်းငွေနေနေကကစားခဲ့ပြီးတော့ဖရန်တိန်ကအန်ဒီမာရီနဲ့ကနေဒါကမီလော့စ်ဘရောင်နစ်တို့ကစားခဲ့ကြတာပါပထမပွဲမှာအန်ဒီမာရီက6-4နဲ့နိုင်ပါတယ်ဒုတိယပွဲနဲ့တတိယပွဲတွေမှာလည်းအန်ဒီမာရီကတိုက်ဘရိတ်အထိကစားပြီးတော့6-6နဲ့3ပွဲပြတ်နိုင်ပြီးတော့ချန်ပီယံဖြစ်သွားခဲ့ပါတယ်ဒါဟာအန်ဒီမာရီအတွက်တော့ဝင်းဘယ်ဒန်ဆူပလာကိုဒုတိယအချိန်ရတာဖြစ်ပြီးGrand Slam ဖလားကိုတော့တတိယအချိန်မြောက်ရတာဖြစ်ပါတယ်ခင်ဗျာ